FM ကံကိုနားဆင်နေတဲ့သောတာရှင်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။အာရောချံပရမန်လာဘန်ကျဲမခြင်းဟာလက်ကြီးတစ်ပါးဆိုတဲ့အတိုင်းနားဆင်နေတဲ့သောတာရှင်တွေအတွက်ကျဲမကြီးနဲ့သက်ဆိုင်တဲ့သီလူရမေးတိုင်းရင်စီဆိုတဲ့အစီအစဉ်ကိုတင်ဆက်ပြီးတော့မှာဖြစ်ပါတယ်။ဒီအစီအစဉ်ကတော့အနေနဲ့ရရက်ကကျဲမကြီးနဲ့ပတ်သက်တဲ့မင်းမြန်းထားတဲ့စာလွာတွေကိုပြန်လည်ဖြည့်ကြားပေးနေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါတယ်ရှင်။ပြန်လေဖြေးချပေးမဲ့သူကတော့မြမတိုင်းရင်ဆေးဆရာကြီးဆရာကြီးဥယျံအောင်ပဲဖြစ်ပါတယ်ဆရာကြီးမင်္ဂလာပါမင်္ဂလာပါသမီးမဝုံဘုံဟုတ်ကဲ့ပါဝုံဘုံတို့တင်ဆက်နေတဲ့ဒီတိလူရမေတိုင်းရင်ဆေးဆိုတဲ့အစီအစဉ်ကဏ္ဍမှာမန္တလေးတိုင်းအောင်ပင်လယ်မှာနေထိုင်တဲ့ကိုမမောင်ကမိထားပါဆရာကြီးဟုတ်ပြီဟုတ်သူအားရအသက်28နှစ်ရှိပါပြီဟုတ်ပြီကျွန်တော်နောက်ကျောအောင်နေရကြပါပြီတဲ့ဆေးကန်းပြတာလည်းစုံနေပါပြီအဆုံနဲ့ကြောက်ကက်ကိုလည်းဓာတ်မှန်ရိုက်ပြီးပါပြီဒါပေမဲ့ကောင်းပါတယ်တဲ့ဆရာဝင်ကကြွက်သားတွေရောင်လာလို့ပြောပါတယ်တဲ့ဟုတ်ပြီဗျာတက်တာလိုက်ပြန်ဖြစ်လိုက်ဖြစ်နေပါတယ်ဆေးနီးကိုသိကျင်ပါတယ်ခင်ဗျာတဲ့ဟုတ်ပြီသူလည်းမိကွန်းလေးတူချင်းလူရင်နော်ဟုတ်ကဲ့ဆရာဆေးရဒီရွယ်လေးじゃんကိုသားသမီးလေးတွေရွယ်လူပဲယောက်ျားလေးတွေじゃんဆေးရဒီထက်ကြလို့ရှင်ဆေးဆေးကန်းလာတော့လေဟုတ်ကဲ့ဆေးမျက်နှာသေးချာကြည့်တာဟုတ်ကဲ့ကြည့်သူပြောသမျှယောဂါတွေထဲမှာဒါမင်းအရက်စလေးကွန်းကင်းရလားကွာအဲ့လိုဆေးရမေးတယ်ဟုတ်ကဲ့သူလည်းကိုမောင်လည်းဆရာရှိတာရောဆေးရဒါမင်းစလေးကအရက်ကကွန်းရင်ကင်းရလားကွာလို့မေးချင်တယ်ဟုတ်ကဲ့ဆရာကြောတချို့ကြလို့ရှင်တမီကွန်းကိုတနေ့တနေ့ကိုနော်ငွေအပြင်းပတ်စံ300ဘူးလောက်စားတယ်ဟုတ်ကဲ့သူတစ်ဆောင်ဘူးလောက်ထိစားတယ်တမီဟုတ်တယ်ဆရာဟမ်အဲ့ဒါစားပြီဆိုတော့တရား200အာသာပြီးမှုနဲ့ကွန်းစားရတော့ကွန်းတော့ပါတယ်ကွန်းကြီးရဲ့လေချုပ်လို့တမီရဲ့ဟုတ်ကဲ့ထုံးကလည်းအချိန်မီကြောက်တင်နိုင်တယ်ပေါ့နော်ဘူးကြောက်ကသူစစ်လို့မရှိဘူးလို့ပြောပြမိမယ်လို့နောင်ရှိလာနိုင်တယ်ဟုတ်ကဲ့ဆရာကြီးဒါတစ်ချက်ပေါ့နောက်တစ်ချက်ဒီရွယ်မှာတော့အင်းနဲ့အားနဲ့အလုပ်လုပ်ရတာဆိုရင်အလေးပင်မရတာဆိုရင်တော့စဉ်းစားပါလို့လားနော်နောက်တစ်ချွတ်ချက်ဒီရွယ်မှာအားကစားကစားတယ်မတော်စက်ထိမိခိုက်မိတယ်ဟုတ်ကဲ့နောက်တစ်ခုနဲ့တိုက်မိခိုက်မိတယ်ဟုတ်ကဲ့အဲ့ဒါတွေကြောင့်လည်းဖြစ်နိုင်ပါတယ်သူမြည်သူစူစီကမူဒါတက်တာဖို့အတွက်ကတော့ဈေးရက်လေလေးကျင်ကမှမှန်လို့ပါပြောခြင်းလေ။อ๋อဟုတ်ကဲ့ဆရာ။ဗာလေးကျင်ငန်းလေးလို့မေးရင်နမတကရေကူးကြည့်ပါရေကူးဖို့အကြောင်းညင်ညွတ်။ဟုတ်ကဲ့ဆရာ။ရေကူးဖို့အကြောင်းမညင်ညွတ်ဘူးဆိုရင်တံပါးလေးဆွဲပါ။ဟုတ်တံပါးဆွဲကြည့်ပါ။ဟုတ်ကဲ့။ဆွဲကြည့်လို့ရှိရင် तू ကအဲ့ဒီအကျော်တွေနောက်ကျောအောင်လား။အကျော်တွေလည်းယော့သွားမယ်။အယူအစ်စ်ကြောင့်ဆိုလည်းပဲတက်တာသွားမှာပါ။ဟုတ်ကဲ့ဆရာ။နောက်တစ်ခုကလည်းပဲဒီအိတ်တဲ့အခါမှာလေမအိတ်အိတ်မပြောမီအိတ်ရတဲ့မှာခေါင်းမပါနဲ့နော်။ဟုတ်ကဲ့။လူမှောက်အိတ်လိုက်อ๋อปอกชะไล่โอเคปอกชะไล่ပြီးတော့ဇက်ကိုတစ်ဖက်ဖက်စောင်းပါเนาะဟုတ်တစ်ဖက်ဖက်စောင်းမယ်လက်နှစ်ခုရှေ့ကိုစန့်ထုတ်ထားမယ်ဟုတ်ကဲ့ဆရာနမူနာပြောရရင်တော့အခုဒီဘက် COVID-19 မှာလေဟုတ်ကဲ့ဆရာတခါမှဆေးတို့အသက်အခုဒါ85လာပြည်တယ်เนาะဟုတ်ကဲ့ယောဂကျင့်စဉ်ဒီခေတ်လောက်ကြည့်ရတာတခါမှရှိဘူးအခုဒီလာပိုင်းလေးမှာကိုယောဂကျင့်စဉ်နေမှာနော်ဟုတ်ကဲ့အဲ့ဒီမှာတစ်ခုပြတာဆိုဆေးရဲ့တိတ်တဘောကြတယ်ဟုတ်ကဲ့နော်ငကူလဲဆေးတို့လည်းအကြံပေးတာပါကျောင်းကမှကြည်စင်နဲ့ပေါက်ဆက်တာမှောက်ရိုက်လိုက်မယ်ဟုတ်ကဲ့လက်ကိုရှေ့ကိုစန့်ထုတ်ထားမယ်ဟုတ်ကဲ့တကူလုံးစိတ်ကိုရှော့ချမယ်လက်ဖွာပေါက်ထားမယ်ဟုတ်ကဲ့ချီမာလေးတစ်ခုပူထားမယ်နော်ဟုတ်ကဲ့ဆရာအဲ့ချိန်မှာအသက်ကိုဝါဝါရှူကြည့်ရှူတော့ရှေ့ကခုထားတာကိုပေါက်ထားတာကိုထားလာဟုတ်ကဲ့အဆုတ်ကနောက်မှာဟာနေတဲ့လေအိတ်တွေရှိရဲ့ဟုတ်ကဲ့ဆရာရှူသွင်းမယ်ဟုတ်ကဲ့ငါးဆက်ကမှအောင်မယ်ဗဇက်ကပြန်ထုတ်မယ်ဟူးဆိုမှုတ်မယ်ရှူသွင်းမယ်ဟုတ်ဒါဆက်ကအောင်မယ်အဲ့လိုစေချင်တော့လုပ်ကြည့်ပါအဲ့ရဝင်တိုင်းလုပ်ကြည့်ပါအဲ့ဒါတက်တာစရာအကြောင်းတစ်ခုပါလို့နော်ဟုတ်ကဲ့အဲ့ဒါဆေးကြီးတော့မပြောမပြီးမတီးမမီရတော့တပ်ပိတ္တအဟာရတိကဆိုခုနကတော့အာမနာဇရံမေးတာတော့အရက်စလိကုန်လူအကျိုးမဲ့ဟာဒီလုံးပြီးပါသလားနောက်တစ်ခုကသူကအိမ်အောင်ရှိတယ်မရှိဘူးမပြောပြီးမယ်လို့ဟုတ်ကဲ့နော်အကျော်ရှောင်းပါမနေ့မိုးလေးနဲ့ယောက်ျားလေးတွေတပိတ်ဆိုင်ထိုင်တယ်အချာကွေးစမှုသာဘရာကျော်ထမင်းကျော်ကျုပ်မှုကျော်တော်တော်မျိုးမျိုးစားကြတာဟုတ်ကဲ့အဲ့ဒါလည်းမိလေးရှောင်လိုက်ပါရေကူးနိုင်ရင်ကူးပါတံပါးလေးဆွဲနိုင်ရင်ဆွဲပါလေးချင်ငယ်လေးလှုပ်ပါလမ်းလေးလျှောက်ပါလို့နော်ဟုတ်ကဲ့ဆရာတာဝေနာအရွယ်အားဖြင့်အခုအချိန်ကတာတို့အရွယ်ကအားကိုးရမယ့်အရွယ်လေဟုတ်ကဲ့ဆရာဆရာတို့နိုင်ငံဒီ COVID-19 အန္တရာယ်များလွတ်သွားတဲ့ကမ္ဘာလုံးကကုန်ကျုံပြီးတော့စီးပွားရေးဘက်ကိုအားဆိုင်ရမယ့်အချိန်ပါတာတို့အရွယ်မျိုးကအားကိုးရဆုံးအရွယ်မလို့ကိုမောင်မောင်အကျမ်းမာဆုံးသောပုဂ္ဂိုလ်တစ်ယောက်ဖြစ်နိုင်ပါစေလို့ဆရာမြတ်တာဘုရားရဲ့ဒီကုန်းချုပ်ပါတယ်အစာဝအနာကင်ပရာရှင်းကြပါစေ
တော်တာရှင်တွေကတိလူရမီတိုင်းစီကဏ္ဍမှာစာများကိုပိတ်ပို့ပြီးဆက်သွယ်မြင်းမြန်းခြင်းနဲ့ဆိုရင်တော့သူတိလူရမီတိုင်းစီကဏ္ဍအမှတ် A2 မင်းဓမအင်ယာမင်းဓမလန်မြန်ကုန်းမြို့နယ်ရန်ကုန်တိုင်းဒေသကြီးတို့စာများကိုလိမ့်ပို့ပြီး FM ပကံကိုပိတ်ပို့နိုင်တယ်လို့အွန်လိုင်းကနေတဆင့်ပိတ်ပို့မြင်းမြန်းခြင်းနဲ့ဆိုရင်တော့ FM ပကံရဲ့ Gmail address ဖြစ်တဲ့ fnonair@gmail.com ကိုလည်းစာများပိတ်ပို့မြင်းမြန်းနိုင်ပါတယ်စာရကတဆင့်စာများရေးသားပေးဖို့ကြင်ကြတဲ့သူတွေအတွက်ကတော့အမည်နေရက်လိပ်စာအသက်အိမ်နောက်ရှိမရှိဖုန်းနံပါတ်စတာတွေကို A4 စာမျက်နှာတစ်မျက်နှာထက်မကျော်လွန်စေဘဲရေးသားပေးဖို့ကြပါလို့မေတ္တာရခံခြင်းပါတယ်ရှင်ပေးဖို့လာတဲ့သောတာရှင်တွေကများပြားလွန်တဲ့အတွက်လဲအလှဲ့ကျနဲ့တင်ဆက်ပေးနေတာကိုသောတာရှင်တွေအနေနဲ့နားလေခွင့်လွတ်ပေးစီလိုပါတယ်နားဆင်နေကြတဲ့ FM ကံသတ္တရှင်များအားလုံးကိုတိလူရမေတိုင်းရင်းစေးစီစဉ်ကနေကျေးဇူးအထူးတင်ရှိပါတယ်လို့ပြောကြရင်းနဲ့ဒီစီစဉ်လေးကိုဒီမှာပဲရန်နာခွင့်ပြုပါရှင်သတ္တရှင်များအားလုံးလည်းကျဲမာခြင်းဒုက္ခအပြာပြာနဲ့ပြေဆုံးနိုင်ကြပြီးတော့အစာဝအနာကင်းဘေးရာကင်းရှင်းကြပါစေရှင်